အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့ပြောနေတာကဒီ data တွေပေါ့ data တွေကို representation လုပ်တဲ့ computer ထဲမှာ represent လုပ်တဲ့ပုံစံတွေမျိုးစုံရှိတယ်ပေါ့နော်အဲ့ဒီမျိုးစုံမှာဆိုခွဲမယ်ဆိုရင် character တွေကိုဘယ်လို represent လုပ်လဲနောက်တစ်ခုက numeric data တွေကိုဘယ်လို represent လုပ်မလဲပေါ့နော်အဲ့တော့အရင် video lecture မှာက character တွေကိုဘယ်လို represent လုပ်လဲဆိုတာပြောခဲ့ပြီးဖြစ်ပါတယ်ဒါကြောင့်ဒီကနေ့သွားမှာကတော့ numeric data တွေကိုဘယ်လို represent လုပ်မလဲပေါ့အဲ့တော့ numeric data ကိုမှ represent လုပ်တဲ့နည်းနှစ်နည်းခွဲလို့ရတာပေါ့နော် decimal notation ရဲ့နောက်တစ်ခုကတော့ binary notation ရဲ့အဲ့တော့ decimal notation မှာနှစ်မျိုးရှိပါတယ်ဇုံရယ် pack ရယ်ပေါ့ဇုံကိုတော့ unpack လို့ခေါ်တယ်နောက်တစ်ခုက pack decimal number ဒါကြောင့်ဒီကနေ့သွားမယ့်အကြောင်းအရာလေးက decimal notation ကိုမှ pack ရယ် unpack ရယ်เนาะအဲ့တော့ pack ရယ် unpack ဆိုတာကဇုံကိုပြောတာเนาะအဲ့တော့အဲ့ဒီအကြောင်းအရာလေးကိုသွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒီအကြောင်းအရာလေးကိုမသွားခင်မှာကျမတို့သိဖို့လိုတာလေးတစ်ခုရှိတယ်အဲ့တော့အဲ့ဒါလေးကိုကြိုပြောရမယ်ဆိုရင်တော့ storage unit computer ရဲ့ storage unit လေးတွေပေါ့เนาะအဲ့တော့ computer ရဲ့ storage unit မှာဆိုရင် computer မှာရှိတဲ့ဒီ storage တွေကိုတိုက်တာတဲ့အခါမှာအသေးဆုံး unit ကတော့ bit လို့ခေါ်ပါတယ် bit เนาะ bit ဆိုတာဒီပြောရရင် computer ရဲ့အသေးဆုံး unit အသေးဆုံး unit ဖြစ်တဲ့အတွက် computer ဒီ binary 0 3 1ကိုပဲသုံးတယ်လို့ပြောခဲ့တယ်ဒါကြောင့်မလို့အသေးဆုံး unit လို့ပြောတဲ့အတွက်သူဒီအသေးဆုံးဆိုတော့တစ်လုံးပဲသိမ်းလို့ရမှာဒါကြောင့်0သိမ်းရင်သိမ်းသို့မဟုတ်1သိန်းရင်သိန်းကြိုက်တာတစ်လုံးပဲသိလို့ရတယ်အဲ့ဒါဒီ bit ပါ bit ထည့်သေးတာမရှိတော့ဘူးဘာလို့ဆို bit ဒီတစ်လုံးပဲသိလို့ရတယ်အဲ့တော့ bit ကတစ်လုံးသိလို့ရတယ်ဆို2 bit ဆိုရင်နှလုံးသိလို့ရတာပေါ့3 bit ဆိုရင်3လုံးသိလို့ရတာပေါ့4 bit ဆိုရင်4လုံးသိလို့ရတာပေါ့8 bit ဆိုရင်8လုံးသိလို့ရတာပေါ့ဒီလိုပုံစံမျိုးနဲ့သွားတာပေါ့နော်အဲ့တော့ bit ဆိုရင်ကျမတို့ဒီကမှာ1 bit ဆိုရင်ပါလေ0 3 1တစ်လုံးပဲသိလို့ရတယ်အဲ့တော့ bit ပြီးသွားလို့ရှိရင်ဒီကောင်လေးကိုခဏကြော်ချမယ်နောက်တစ်ခုကတော့ byte ပါ byte ကကျတော့1 byte မှာ8 bit ရှိတယ်8 bit ရှိတယ်ဆိုတော့01အတွဲပေါင်း8လုံးသိလို့ရတယ်ဒါကနမူနာလေးပြထားတာ01နေရာမှာကြိုက်တာဖြစ်မယ်ပေါ့နော်အဲ့လိုမျိုး8လုံးသိလို့ရတယ်ဘာလို့ဆို8 bit မို့လို့အဲ့တော့ bit ဒီ computer ရဲ့အသေးဆုံး unit 0 3 1သိလို့ရတယ် byte ဒီ1 byte မှာဘယ်လောက် bit ရှိလဲ8 bit ရှိတယ်အဲ့တော့01 8လုံးသိလို့ရတယ် nibble ကကျတော့ तू က byte ရဲ့တစ်ဝက်ပေါ့ half of byte 4 bit ဒါကြောင့်မလို့ तू က01 4လုံးသိလို့ရတယ်အဲ့တော့ binary ၄လုံးဒီ hexadecimal တစ်လုံးလို့ပြောတဲ့အတွက် nibble ကို hexadecimal တစ်လုံးလို့ပြောတာပေါ့နော်ကဲဟုတ်ပြီအဲ့တော့ bit ကတစ်လုံးပဲသိလို့ရတယ်0 3 1 byte ကကျတော့1 byte မှာ8 bit 8 bit ဆိုတော့8လုံးသိလို့ရတယ် kilobyte ဒီအောက်ကကောင်လေးတွေကမှတ်ရတာလွယ်သွားပြီအဲ့တော့1 kilobyte မှာ1024 byte 1 megabyte ဒါ megabyte အဲ့တော့1 megabyte မှာ1024 kilobyte ဟော1 gigabyte မှာ1024 megabyte 1 terabyte မှာ1024 gigabyte အဲ့တော့တို့ရဲ့ဆက်သွယ်ချက်တွေက1024တွေဘာလို့1024ဖြစ်သွားတာလဲဆိုတော့ကျမတို့က binary ဆိုတာဒီ base 2 base 2ဆိုတဲ့အတွက်ကြောင့်မလို့20တဲ့တင်လိုက်တော့1024ရတယ်အဲ့တော့အတိအကျပြောမယ်ဆိုတော့1024ဒါမှမဟုတ်1000လို့လည်းပြောတယ်ပေါ့နော်အဲ့တော့ bit ဆိုတာဒီကွန်ပျူတာရဲ့အသေးဆုံး unit ပါဒါကြောင့်0 3 1ကြိုက်တာတစ်လုံးသိလို့ရပါတယ်နောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင် byte ကကျတော့1 byte မှာ8 bit ရှိပါတယ်အဲ့တော့ကျမတို့8လုံးသိလို့ရပါတယ် nibble ကကျတော့4 bit အဲ့တော့ binary ၄လုံးဆိုတော့ hexa တစ်လုံးနဲ့ညီတယ်ပေါ့နော်နောက်တစ်ခုကတော့ kilobyte 1 kilobyte မှာဆိုရင်1024 byte သို့မဟုတ်1000ပေါ့1 megabyte မှာဆိုရင်1024 kilobyte 1 gigabyte မှာဆိုရင်1024 megabyte 1 terabyte မှာဆိုရင်1024 gigabyte ဒီလိုရှိပါတယ်เนาะအဲ့တော့1 byte မှာက8 bit ပါကဲအဲ့ဒါဆိုလို့ရှိရင်ကျမတို့ဒီပေါ့ခုနကတော့ကျမပြောခဲ့တဲ့ဘာလေးကိုသွားမလဲဆိုတော့ decimal notation လေးတွေက pack လို့ခေါ်တဲ့ဟာရဲ့ unpack လို့ခေါ်တဲ့ဇုံရဲ့ဖော်ပြနည်းနှစ်နည်းပေါ့အဲ့ဒါလေးကိုရင်သွားပါမယ်အဲ့တော့စာအုပ်ထဲကနေသွားလိုက်မယ်နော်အဲ့တော့ကျမတို့ဒီမှာက decimal notation ဆိုတဲ့အကြောင်းကိုပြောတဲ့အခါမှာကျမတို့ကဘာကိုသိဖို့လိုလဲဆိုတော့ binary coded decimal ပေါ့အဲ့တော့ binary coded decimal ကသူကဘယ်နှ bit ကိုသုံးတာလဲဆိုတော့4 bit ကိုသုံးတာနော်အဲ့တော့ဘာဖြစ်လဲဆိုတော့ binary coded decimal ဆိုတော့ decimal number ကိုသူကတစ်လုံးချင်းစီကို4 bit နဲ့ဖော်ပြမှာပေါ့နော်အဲ့တော့4 bit နဲ့ဖော်ပြမှာဆိုရင်ဒီမှာဆိုရင်သူနမူနာပြထားတာက2741အဲ့ဒါလေးကို BCD ပေါ့ binary coded decimal လေးနဲ့ရေးကြည့်မယ်နော်အဲ့တော့ decimal တစ်လုံးကို binary ဘယ်နှလုံးနဲ့ပြမှာလဲဆိုတော့4လုံးပေါ့4 bit ဆိုတော့လေအဲ့တော့ကျမတို့အခုပြောမှာက BCD လို့ခေါ်တဲ့ binary coded decimal ပေါ့နော်အဲ့တော့ BCD လေးဒီနော် BCD ပေါ့ BCD ဒီသူကဘယ်နှ bit ကိုသုံးလဲဆိုရင်4 bitနော်အဲ့တော့4 bit ကိုသုံးတယ်4 bit ဆိုတော့ကျမတို့သွားမဲ့ပုံစံကဘယ်လိုသွားမှာလဲဆိုတော့4 bit ဆိုတဲ့အတွက်ဒီ binary coded decimal ပေါ့နော်အဲ့တော့သူက2 power 0 2 power 1 2 power 2 2 power 3ဒီလိုသွားမှာပေါ့လေအဲ့တော့2 power 0ဆိုတော့မြေတိထက်ကိန်းမဆိုမြေတိထက်ကိန်းမဆိုကျမတို့ထောင်ချင်း0ဆိုရင်အမြဲတမ်း1ပေါ့2တစ်ထက်ဆိုတော့2ပေါ့2နှစ်ထက်ဆိုတော့4ပေါ့2 3ထက်ဆိုတော့8ဒီလိုသွားတယ်ပေါ့နော်အဲ့တော့ကျမတို့က decimal number ဆိုကြပါစို့390နဲ့မှ6ပေါ့
396ကိုကျမတို့က BCD နဲ့ပြမယ်ဆို3ကတစ်လုံးသက်သက်9ကတစ်လုံးသက်သက်6ကတစ်လုံးသက်သက်အဲ့လိုတစ်လုံးချင်းစီမှာကျမတို့ကဘာနဲ့ပြသွားမှာလဲဆိုတော့ BCD နဲ့ပြသွားမှာအဲ့တော့3ဆိုလို့ရှိရင်ကျမတို့အပေါ်က2ရယ်1ရယ်ပေါင်းမှာ3ရမှာအဲ့တော့ဒီလို4လုံးနဲ့ပြမှာဖြစ်တဲ့အတွက်8မယူဘူး4မယူဘူး2နဲ့3နဲ့ပေါင်းမယ်ဆိုတော့11ဒါပဲ9ဆိုလို့ရှိရင်ဒီထက်8နဲ့1နဲ့ပေါင်းမှာဆိုတော့8ယူမယ်4မယူဘူး2မယူဘူး1ယူမယ်ဒါပဲเนาะအဲ့တော့6ဆိုရင်ကျမတို့ဒီထက်က4နဲ့2နဲ့ပေါင်း6ပေါ့အဲ့တော့8မယူဘူး4ယူမယ်2ယူမယ်1မယူဒါပဲ BCD ဆိုတာအဲ့တော့ BCD ကဘယ်နှလုံးလဲဆိုတော့4 bit ပေါ့4 bit ဆိုတော့2 power 0ကနေ2 power 3ထိသွားမယ်ဖြန့်ရေးလိုက်တယ်ဆိုရင်တော့1 2 4 8ဒီလိုသွားမှာเนาะဒါကြောင့်မလို့ကျမတို့က396ဆိုလို့ရှိရင်3အတွက်က4 bit 9အတွက်က4 bit 6အတွက်က4 bit အဲ့လိုနဲ့ binary coded decimal ဆိုတာအဲ့လိုပြတာပေါ့เนาะအဲ့တော့သူစာအုပ်ထဲမှာနမူနာပေးထားတဲ့ဟာလေးကိုကြည့်မယ်ဆိုလို့ရှိရင်2.41 2941အဲ့ဒါကို binary coded decimal နဲ့ပြပါဆို2သက်သက်9သက်သက်4သက်သက်1သက်သက်ပေါ့เนาะအဲ့တော့2ဆိုတော့2ယူမယ်8မယူဘူး3ည4မယူဘူး3ည2ယူမယ်1ဟာလား1မယူဘူး3ည9ဆိုတော့4ရဲ့2ရဲ့1ရဲ့ပေါင်းမှာဆိုတော့0111 4ဆိုတော့8မယူဘူး4ယူမယ်2မယူဆိုတော့3ည1မယူဆိုတော့3ညအဲ့တော့1ဆိုတော့0001အဲ့တော့ကျမတို့ကဒီပေါ့လေเนาะအဲ့တော့ decimal notation မှာဆိုရင်အရင်ဆုံးသိရမှာကဘာကိုရင်သိရမလဲဆိုတော့ binary coded decimal ပေါ့ binary coded decimal လေးအရင်သိရမယ်အဲ့တော့သိသွားပြီဆိုလို့ရှိရင်ခုနကတော့ကျမတို့ပြောခဲ့တယ်ပေါ်ပြတဲ့နီးနှစ်နီးရှိတယ်ပထမတစ်နီးကတော့ zone decimal number နောက်တစ်ခုကတော့back decimal number အဲ့တော့ zone decimal number တဲ့ zone decimal number မှာဆိုရင်1 digit or decimal number เนาะတော့ decimal number မှာရှိတဲ့ digit တစ်လုံးချင်းစီကို1 byte အဲ့တော့ကျွန်မခုနကပြောခဲ့ပြီးသွားပြီ1 byte မှာ8 bit ရှိတယ်အဲ့တော့ဘာလို့မှလဲဆိုတော့ तू ကဥမာ345ဆို3ဆိုတဲ့ digit လေးတစ်ခု4ဆိုတဲ့ digit လေးတစ်ခု5ဆိုတဲ့ digit လေးတစ်ခုအဲ့ဒီလို decimal ထဲမှာပါတဲ့ digit တစ်လုံးချင်းစီအတွက် binary ဘယ်နှလုံးနဲ့ပြသွားမှာလဲဆိုတော့1 byte နဲ့ပြသွားမယ်ဆိုတော့1 byte မှာ8 bit ဆိုတော့ binary 8လုံးနဲ့ပြသွားမယ်အဲ့ဒီ binary 8လုံးကိုမှ तू ကနှစ်ချမ်းလိုက်တယ်เนาะနှစ်ချမ်းလိုက်တယ်အဲ့တော့ the lower 4 bit of 1 byte တဲ့အဲ့ဒီ1 byte က8လုံးရှိတာ8လုံးရှိတဲ့ထဲက lower 4 bit က digit ကို represent လုပ်မယ်เนาะ lower 4 bit ဆိုတော့နောက်ပိုင်း4 bit က digit ကိုစားပြုမယ်เนาะအဲ့တော့ဘာလဲဆိုတော့ zone bit are stored there higher 4 bit ဆိုတော့ဥမာခု10ရာ1000တောင်းသိန်းဆိုသိန်းကနကအမြင့်ဆုံးလေရှေ့ရောက်လေမြင့်လေအဲ့တော့ပြောချင်တာက तू က zone decimal number မှာဆိုရင် digit တစ်လုံးကိုဘယ်နှ bit နဲ့ပြလဲဆိုတော့ digit တစ်လုံးကို8 bit နဲ့ပြတယ်အဲ့ဒီ8 bit ကိုမှနှစ်ချမ်းနဲ့ရှေ့4 bit နောက်4 bit ရှေ့4 bit ကကျတော့ဘာကိုပြမှာလဲဆိုတော့ရှေ့4 bit က higher 4 bit က zone bit ကိုပြမယ် lower 4 bit ကကျသူ့ရဲ့တန်ဖိုးကိုပြမယ်အဲ့တော့ zone bit ကိုပြတဲ့အခါမှာကျမတို့ကဒီမှာ14လုံးเนาะ14လုံးက zone bit တဲ့အဲ့မှာ तू ကပြောထားတယ်110ဒါက14လုံးဆိုတာ hexadecimal F နဲ့ညီတယ်ဒါတွေသိပြီးသားပါ110ဆိုတာ hexadecimal C နဲ့ညီတယ်အဲ့ဒီကောင်က sign bit တဲ့เนาะ sign bit ကအပေါင်းဖြစ်ခဲ့တယ်ဆိုလို့ရှိရင်110ပေါ့เนาะ sign bit ကအနှုတ်ဖြစ်ခဲ့တယ်ဆိုရင်1101ပေါ့เนาะ D နဲ့ပြတယ် CD ပေါ့အဲ့တော့ပထမဦးဆုံးကျမတို့က zone ပေါ့เนาะအဲ့တော့ zone ရှိတယ် pack ရှိတယ်ပေါ့เนาะအဲ့ဒီက zone အဲ့တော့ zone number ကိုပြရတော့မယ်ဆိုလို့ရှိရင်เนาะအဲ့တော့ तू ကပေါ့ဒီဥမာထားပါတော့345 plus 345လို့ပြခဲ့တယ်ဆိုရင်အဲ့ဒီ3အတွက်ကဘယ်နှ bit သုံးမလဲဆိုတော့8 bit သုံးမယ်ဟဲ့4အတွက်ကလည်းဘယ်နှ bit သုံးပါလဲဆိုတော့အဲ့ဒီ4အတွက်ကလည်း8 bit သုံးပါเนาะအဲ့လိုပဲအဲ့ဒီ5အတွက်ကလည်းကျမတို့ဘယ်နှ bit သုံးပါလဲဆိုတော့8 bit သုံးမယ်အဲ့ဒီ8 bit ကိုမှကျမတို့ကနှစ်ခုစီပိုင်းပါနှစ်ခုစီပိုင်းတော့ဒီရှေ့က4 bit လာမယ်ဒီနောက်က4 bit လာမယ်အဲ့ဒီ4 bit လာတဲ့ထဲကမှเนาะ तू ကပြောထားတာကဘာလဲဆိုရင် lower 4 bit ကကျတော့သူ့ရဲ့ဘာကိုလဲဆိုတော့ decimal တန်ဖိုး3ကိုပြမှာဆိုတော့decimal တန်ဖိုး3ကိုပြမယ်ပေါ့เนาะအဲ့တော့ဒီကောင်ကကျတော့ဘာကိုပြမှာလဲဆိုတော့ decimal တန်ဖိုးကိုပြမှာเนาะဒီရှေ့က4 bit ကကျတော့ zone number ကကျတော့เนาะဘာမှဒီတိုင်းဆိုလို့ရှိရင်111နဲ့ပြတယ်အပေါင်းဆိုလို့ရှိရင်เนาะဘာနဲ့ပြလဲဆိုတော့1100နဲ့ပြတယ်အနှုတ်ဆိုလို့ရှိရင်1101 hexadecimal နည်းနဲ့ပြောမယ်ဆိုရင်ဒီကောင်ဒီ F ပေါ့ဒီကောင်ဒီ C ပေါ့ဒီကောင်ဒီ D ပေါ့เนาะအဲ့ဒီလိုပုံစံမျိုးလေးနဲ့ပြမယ်လို့သူပြောခဲ့တာเนาะအဲ့တော့သူ့ရဲ့ရေးပုံရေးနည်းကလက္ခဏာကိုနောက်ဆုံးမှထည့်လို့ရှိတယ်ဥမာအဖြစ် plus ကတက်เนาะ plus ရဲ့3
345ပေါ့အဲ့ဒါဆို3အတွက်ပြမယ်3အတွက်ဆိုလက္ခဏာနောက်ဆုံးမှထည့်မှာအဲ့တော့3အတွက်ပြမယ်ဆိုရင်ပထမဦးဆုံးဒီလက္ခဏာမထည့်သေးဘူးဆိုတော့1 4လုံးเนาะအဲ့တော့3ဆိုတဲ့အတွက်ကြောင့်မလို့3ဆိုတဲ့အတွက်ကြောင့်မလို့ဟဲ့ဒီနောက်မှာဗာထည့်မှာလဲဆိုတော့8မယူဘူး4မယူဘူး2ယူမယ်1ယူမယ်ဟုတ်တယ်မလားကျမတို့မျက်စိထဲမှာမြင်နေရမှာ binary code တဲ့ decimal မှာဆိုရင်1 2 4 8အဲ့ထဲက2နဲ့1နဲ့ပေါင်းမှာ3ရမှာဟုတ်အဲ့တော့4အတွက်လည်းနောက်ဆုံးတစ်ခုမှလက္ခဏာပြမှာဆိုတော့4အတွက်လည်းလက္ခဏာမပြသေးဘူးဆိုတော့1 4လုံး4ကိုလိုချင်တော့8မယူ4ယူမယ်2မယူ1မယူဒါပဲအဲ့တော့ငါအတွက်ကြာရင်လက္ခဏာထည့်ပြမယ်ဆိုတော့လက္ခဏာဒီအပေါင်းဖြစ်နေတာအပေါင်းဆိုတော့ဒါလက္ခဏာအတွက်1100เนาะနောက်ပြီးတော့9ဆိုတော့4ရဲ့1ရဲ့ပေါင်းမှာ8မယူဘူး4ယူမယ်2မယူ1ယူမယ်ဒါပါပဲသူ့ရဲ့ရေးပုံရေးနေရလေအဲ့တော့ကျမတို့ကဘာဖြစ်လဲဆိုတော့ခါကျ3အတွက်က8 bit 4အတွက်က8 bit 5အတွက်က8 bit အဲ့ဒီမှာဟဲ့ဒီနောက်ဆုံး4 bit လေးဒီလက္ခဏာအပေါင်းကိုပြပါတယ်ဒီရှေ့ဥစ္စာကဇုံနံပါတ်လေးတွေပြပါတယ်ဒါပါပဲเนาะသူ့ရဲ့ဥစ္စာကလေအဲ့တော့ကဏ္ဍတစ်လုံးကို decimal ကဏ္ဍတစ်လုံးကို4 bit နဲ့ယူသွားsorry 8 bit နဲ့ယူသွားတာပေါ့เนาะအဲ့တော့သူရေးပြထားတာလေးကျမတို့နမူနာကြည့်ကြအောင်အပေါင်း682အဲ့တော့အပေါင်း682ကိုတဲ့ကျမတို့ကဘာလဲဆိုတော့ zone decimal number เนาะ EBC DIC เนาะ zone decimal number လေးနဲ့ပြပေးပါတဲ့အဲ့တော့ zone decimal number လေးနဲ့ပြပေးပါဆိုတော့6ဆိုတော့4ရဲ့2ရဲ့ပေါင်းမှာပေါ့အဲ့တော့0 4ယူမယ်2ယူမယ်1မယူဘူး6ဒါ6အတွက်ရှေ့က zone number 1လေးလုံး9ဆိုတော့4ရဲ့2ရဲ့1ရဲ့ပေါင်းမှာအဲ့တော့0111ရှေ့က zone number 1လေးလုံးအဲ့တော့နောက်ဆုံး2ဆိုတဲ့အခါကျ0010အဲ့တော့ तू ကအပေါင်းလို့ပြောထားတဲ့အတွက်1100ဒါပါပဲအဲ့တော့ဒီကောင်ဆိုလို့ရှိရင်ရှေ့ဆုံးတစ်လုံးက1ဆိုတော့03လုံး1အဲ့တော့ရှေ့မှာဇုံနံပါတ်4လုံး9ဆိုတော့8ရဲ့1ရဲ့ပေါင်းမှာဆိုတော့1001ရှေ့မှာကဇုံနံပါတ်1လေးလုံးပြီးရင်0ဆိုတော့04လုံးရှေ့မှာက1လေးလုံးအဲ့တော့နောက်ဆုံးတစ်ခုလက္ခဏာပြမယ်လက္ခဏာမပြခင်5ကိုရေးမယ်ဆိုတော့5ဒီ4နဲ့1နဲ့ပေါင်းမှာဖြစ်တဲ့အတွက်0101အဲ့တော့လက္ခဏာအနှုတ်ဆိုတဲ့အတွက်အနှုတ်ဆိုလို့ရှိရင်ကျမတို့သုံးတာက1101ဒါပါပဲရေးပုံရေးနည်းလေးอ่ะအဲ့တော့ကျမတို့ကဒါမှဆိုရင် decimal တစ်လုံးကို1 byte 1 byte နဲ့ပြသွားတာပေါ့เนาะ decimal 3လုံးဆို3 byte ကုန်တာပေါ့ဒါကဇုံရဲဖော်ပြတဲ့နည်းနောက်တစ်ခု back decimal number เนาะ back decimal number ကကျတော့2 digit solid decimal number နှလုံးကို1 byte ဆိုတော့ decimal number တစ်လုံးကိုသူကဘယ်လောက်စီယူမှာလဲဆိုတော့ decimal number တစ်လုံးကိုသူက4 bit စီယူမှာပေါ့ဘာလို့ဆိုနှလုံးပေါင်းမှာ1 byte ဆိုတော့8 bit အဲ့တော့ digit နှလုံးကို1 byte digit နှလုံးကို8 bit ဆိုတော့ digit တစ်လုံးကို8 bit ပဲယူdigit တစ်လုံးကို4 bit ပဲယူမှာပေါ့နှလုံးပေါင်းမှာ8 bit ဆိုတော့လေเนาะအဲ့ဒါပြီးသွားလို့ရှိရင်တော့နောက်ဆုံး lowest 4 bit ကတဲ့เนาะအဲ့တော့နောက်ဆုံး lowest 4 bit ဒီမှာ each digit or decimal number is represented with the binary coded decimal BCD နဲ့ပြပါမယ်the same as the zone decimal number zone number လို့ပဲတဲ့ BCD နဲ့ပြမယ် is defined တဲ့သူမတူတဲ့တစ်ခုအားတဲ့ sign is နော် sign is လက္ခဏာကို show with the lowest 4 bit နောက်ဆုံး4 bit မှာပြမှာဆိုလိုတာကရှေ့မှာကဏ္ဍနေကြည့်ပြလက္ခဏာကိုနောက်ဆုံးကျမှလာပြဒါလေးပဲ꿰သွားတာနော်အဲ့တော့682ဆို6ဆိုရင်4ရဲ့2ရဲ့ပေါင်းမယ်ဆိုတော့0110ခုနှစ်ဆိုလို့ရှိရင်0111နှစ်ဆိုရင်0010အဲ့တော့အပေါင်းဆိုတော့လက္ခဏာဆိုတော့နောက်ဆုံးကြမှာလက္ခဏာကို1100ထည့်ရတယ်တဲ့နော်အဲ့တော့နောက်တစ်ခုကဒီမှာဆိုရင်1အဲ့တော့1ဆိုရင်အဲ့တော့ဒီရှိက0ခဏဖယ်ထားအောင်1ဆိုရင်0001အဲ့တော့9ဆိုတော့8ရဲ့1ရဲ့ပေါင်းမှာဆိုတော့1001နော်အဲ့တော့0ဆိုတော့04လုံး5ဆိုတော့0101နော်အဲ့ဒါပြီးသွားလို့ရှိရင်လက္ခဏာအနှုတ်ဆိုတော့1101ထည့်လိုက်တယ်တဲ့အဲ့ဒါဆိုဒီရှိက0ကြီးကပိုးနာဘာလို့ပိုးနာလဲဆိုတော့ तू က byte ပြည့်အောင်ယူပေးရတယ် byte ပြည့်အောင်ယူပေးရတယ်ဆိုတော့ဒီမှာက4 bit ဒီနှစ်ခုပေါင်းတော့1 byte တစ် byte ပြည့်သွားပြီဒီနှစ်ခုပေါင်းတော့1 byte ဆိုတော့2 byte ပြည့်သွားပြီအဲ့တော့ byte ပြည့်တယ်ဒီကောင်ထည့်စရာမလိုဘူးအဲ့တော့ဒီကောင်ကြလို့ရှိရင်ဒီကောင်က1 byte တစ် byte ရှိသွားပြီဒီကောင်က2 byte ရှိသွားပြီဟောဒီကောင်ကြတစ်ချမ်းနဲ့ပို့နေတာနော် byte မပြည့်ဘူးအဲ့တော့ byte မပြည့်ဘူးဆိုရင်ရှေ့မှာဖြည့်ပေးရတယ်ဘာဖြည့်ပေးရလဲဆိုတော့0ဖြည့်ပေးရတယ်ဒါပါပဲအဲ့တော့ကျမတို့ကဒီမှာပါလဲဆိုလို့ရှိရင် pack decimal number ပေါ့နော်အဲ့တော့မြင်သာအောင်လေးပြန်ရေးပြရမယ်ဆိုလို့ရှိရင်ဇုံနဲ့ pack နဲ့အတူတူပဲဒါပဲနဲ့ဘာဖြစ်မှာလဲဆိုတော့ pack ကတက်တာမှာပေါ့ဘာလို့တက်တာမှာလဲဆိုတော့ဥမာအဖြစ်ဆိုကြပါစို့380
385ပဲဆိုကြပါစို့385ရှေ့ကလက္ခဏာကအနှုတ်ဆိုကြပါစို့เนาะအနှုတ်ဆိုရင်ပထမဦးဆုံး3အတွက်ရေးမယ်3အတွက်ဆိုတော့ကျမတို့က0011ပြီးရင်8အတွက်ရေးမယ်8အတွက်ဆိုတော့8ယူမယ်4မယူဘူး2မယူဘူး1မယူ BCD နဲ့ပြတာเนาะအဲ့တော့5ဆိုလို့ရှိရင်8မယူ5ဆိုတော့4ရဲ့1ရဲ့ပေါင်းမယ်3ဟုတ်တယ်เนาะနောက်တစ်ခုလက္ခဏာကဒါအနှုတ်အတွက်လက္ခဏာအနှုတ်အတွက်ဆိုလို့ရှိရင်1101အဲ့တော့ကျမတို့ကဒီမှာ2ခုပေါင်းဘာပြည့်လဲဆိုရင်1 byte ပြည့်ပါတယ်ဒီရှေ့က2ခုပေါင်းကလည်းဘယ်လောက် byte ပြည့်လဲဆိုတော့1 byte ပြည့်ပါတယ်အဲ့တော့ဘာမှလုပ်เสียမလိုပါဘူးเนาะအဲ့တော့တကယ်လို့အပေါင်း15ဆိုကြပါစို့အပေါင်း15ဆိုလို့ရှိရင်ကျမတို့1အတွက်ဆိုရင်0001 5အတွက်ဆို4နဲ့1နဲ့ပေါင်းပါဆိုတော့0101အဲ့တော့နောက်ဆုံးကလက္ခဏာလေးအပေါင်းလေးအတွက်ပြမယ်အပေါင်းလေးအတွက်ဆိုရင်1100ဒါကအပေါင်းအတွက်เนาะအဲ့တော့ကျမတို့ဒီနှစ်ခုပေါင်းသည်ဘယ်လောက် byte လဲဆိုရင်1 byte ပါဒီရှေ့ကကောင်ကဒီမှာ4လုံးနဲ့တစ်ချမ်းပယ်နေတယ်အဲ့ဒါဆိုရင်ကျမတို့ကရှေ့မှာ1 byte ပြည့်သွားအောင်လို့0 4လုံးထည့်ပေးရပါတယ်အဲ့တော့ဒီကောင်ကမှ1 byte ဒါပါပဲသူ့ရဲ့အလုပ်လုပ်ပုံလေးอ่ะเนาะအဲ့တော့သေချာတာတစ်ခုကတော့ဒီဘက်က decimal တစ်လုံးမှာ4 bit ပဲပြတယ်ဇုံကကျတော့ decimal တစ်လုံးမှာ8 bit ပြတယ်အဲ့တော့သေချာတဲ့ဇုံဒီနေရာပို့ယူတယ်ဘက်ကနေရာနည်းယူတယ်เนาะအဲ့တော့ကျမတို့ကဇုံ decimal number နဲ့ back decimal number ကိုသဘောပေါက်လောက်ပါပြီเนาะအဲ့တော့ byte မပြည့်ပြည့်အောင်ဖြည့်ပေးရတယ်မပြည့်ဘူးဆိုရင်ရှေ့မှာ0ဖြည့်တယ်ပေါ့เนาะအဲ့ဒါကြောင့်မလို့ကျမတို့အပေါ်မှာရေးခဲ့တဲ့ဇုံ decimal number ကိုကျတော့ unpack လို့ခေါ်ပြီးတော့အောက်မှာရေးခဲ့တဲ့ pack decimal number ကိုကျတော့ pack ပေါ့အဲ့တော့ unpack နဲ့ pack လို့ပြောလို့ရတယ်ဇုံနဲ့ pack လို့လည်းပြောလို့ရတယ်เนาะအဲ့တော့နောက်ထပ်တစ်ခုဒီမှာပြောထားတာကတော့ကျမတို့ကဒီဇုံနာမှာဆိုလို့ရှိရင်ဒီလို6ဆိုတဲ့တစ်လုံးဆိုရင်8 bit သုံးတယ်ပေါ့ဒီမှာက6ဆိုတဲ့တစ်လုံးဆိုလို့ရှိရင်4 bit ပဲသုံးတယ်အဲ့တော့ပြောရလို့ရှိရင် तू ကနေရာတက်တာတယ်ပေါ့เนาะနေရာတက်တာပါတယ်တဲ့အဲ့တော့ तू ကကွန်ပျူတာထဲမှာဆိုရင်ဘယ်လိုလုပ်လဲဆိုကျမတို့ input အနေနဲ့ဝင်လာတယ်ဆိုရင်ဇုံ decimal number အနေနဲ့ဝင်လာတယ်အဲ့ဒီဝင်လာတဲ့ဥစ္စာကိုမှ तू ကဘာပြောင်းလဲဆို back decimal number ပြောင်းပြီးတော့ ALU လို့ခေါ်တဲ့ CPU ထဲမှာရှိတဲ့အစိပ်ပိုင်းလေးကအလုပ်လုပ်တယ်ပေါ့တွက်တယ်ချက်တယ်အဲ့ဒီအလုပ်လေးလုပ်တယ်အဲ့တော့ तू ကပြန်ထွက်လာတဲ့အခါကျတော့အဲ့ပြန်ထွက်လာတဲ့ pack လေးကိုဇုံ decimal number ပေါ့နော်ဇုံ decimal number ပြန်ပြောင်းပြီးတော့မှ output ပြန်ထုတ်ပေးတယ်ပေါ့နော်သူ့ရဲ့အလုပ်လုပ်ပုံကအဲ့တော့ဇုံနဲ့ pack နဲ့ကိုဘယ်နေရာမှာသုံးလဲဆိုရင်ဒီနေရာလေးတွေမှာသုံးတယ်ပေါ့နော်အဲ့တော့ number တွေမှာဆိုလို့ရှိရင် number တွေဖော်ပြတဲ့အခါမှာ numeric ပေါ့အဲ့ဒါတွေကိုဖော်ပြတဲ့အခါမှာကျမတို့2မျိုးရှိပါတယ်အဲ့တော့ပထမတစ်မျိုးကတော့ဘာလဲဆိုရင် decimal notation အခုပြောသွားတာလေးက decimal notation ပေါ့နော်အဲ့တော့နောက်ထပ်တစ်ခုကတော့ကျမတို့ဘာရှိလဲဆိုတော့ binary notation မှာလည်းနည်းနည်းလေးပြောစရာလေးတွေရှိတယ်အဲ့တော့ video lecture တစ်ခုထဲမှာအရန်ကြီးများသွားလို့ရှိရင်မျက်စိတွေရှုပ်ကုန်မှာဆိုတဲ့အတွက်ဒီ binary notation လေးကိုတော့နောက် video lecture မှာပဲပြောပါမယ်เนาะအဲ့တော့ကျေးဇူးတင်ပါတယ်နောက် video lecture မှာပဲတွေ့ကြပါမယ်